အားလုံးပဲမင်္ဂလာပါဘောမြမချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဘောလုံးသမားတွေကတော့မြပြလာတဲ့ဝင်ငွေတွေကိုပိုင်ဆိုင်ရရှိထားကြပြီးတော့တကြွတထည်တွေဖြစ်ကြပါတယ်ဒါကြောင့်တို့နဲ့တွေ့တဲ့မဟေသီတွေဟာလည်းနေချင်းညချင်းဘောစီမမတွေဖြစ်ကုန်ကြတာပဲဖြစ်ပါတယ်ဒါပေမဲ့ကိုနဲ့တွေ့တဲ့ဘောလုံးသမားတွေတကြွတထည်ဖြစ်စီရမလို့ပဲနဲ့ငကိုရေကဘောစီဖြစ်ပြီးသားမမတွေလည်းရှိပါတယ်
Barcelona ရဲ့နောက်ခံလူ Gerard Piqué ရဲ့ဇနီးသက်ဖြစ်ပါတယ်။ Colombia ရဲ့ကျယ်ဝန်းတူဖြစ်တဲ့ Shakira ကတော့ကမ္ဘာကျော် Pop တချင်ရဲ့ဗျမတူဖြစ်ပြီးတော့လက်ရှိအချိန်ထိသူမရဲ့ debut album ပေါ့125မီလီယံအထိရောင်းချထားရပြီဖြစ်တယ်လို့သိရပါတယ်။သူမကတော့2002ခုနှစ်မှာ Whenever Whatever တချင် album ကိုဖြန့်ချိပြီးရဲ့နောက်နာမည်ကျော်ကြားလာတာဖြစ်ပြီးတော့ဒီကြိုသတင်းတူပွားကိုရောက်ရှိသွားတာလည်းဖြစ်ပါတယ်။2020အာဖရိကဖလားရဲ့တင်းဆောင်လို့အဆုံနိုင်မဲ့ဝါကာဝါကာတချင်းကိုဖန်တီးဖြန့်ချိလိုက်တဲ့အချိန်မှာတော့သူမရဲ့နာမည်ကျော်ကြားမှုတွေကရတန်းလို့မရတော့လောက်အောင်ပဲဖြစ်သွားခဲ့ပါတယ်။အဆိုပါတချင်းကိုဖန်တီးနေချိန်မှာပဲဂျရက်ဘီကင်းနဲ့တွေ့ဆုံခဲ့ကြတာဖြစ်ပြီးတော့ရှကီရွာကတော့ဂျရက်ဘီကင်းနဲ့မတွေ့ခင်ကတည်းကအော်ရန်ဂျင်နယ်ဘောစီဖြစ်နေခဲ့သူလည်းဖြစ်ပါတယ်။လက်ရှိအချိန်ထိရှကီရွာရဲ့ပိုင်ဆိုင်မှုစုစုပေါင်းကတော့ဒေါ်လာ336တန်းရှိပြီလို့သိရပါတယ်။နံပါတ်2 Victoria Beckham David Beckham အနေနဲ့သူ့ရဲ့ချောင်းပေါ်လှပတဲ့ရုပ်ရည်ကောင်းမွန်သေးသလားတဲ့ free kick ကန်သွင်းချက်တွေကြောင့်နာမည်ကျော်ကြားလာတယ်လို့ပြောလို့ရပါမယ်။ပို့ပြီးတော့နာမည်ကျော်ကြားသွားအောင်လို့ဇနီးသက်ဖြစ်သူ Victoria Beckham ကနေကူညီပေးနိုင်ခဲ့လို့ပြောရင်တော့ပို့ပြီးတော့မှန်ပါလိမ့်မယ်။ Victoria Beckham ကတော့ကမ္ဘာကျော်အမျိုးသမီးတက်ဂီတာအဖွဲ့တစ်ခုဖြစ်တဲ့ Spiker အဖွဲ့ဝင်တူဖြစ်ပြီးတော့သူမနာမည်အလွန်ကျော်ကြားခဲ့စဉ်ကတော့အနောက်နိုင်ငံကအမျိုးသမီးအများစုရဲ့အိမ်မက Victoria Beckham လို့အောင်မြင်ပြီးတော့နာမည်ကျော်ကြားချင်တာပါလို့တော့မှပြောစမှတ်ပြရတဲ့အထိပါပဲ။တတိယချင်းအဘဘောင်များစွာကိုထုတ်လုပ်ရောင်းချခဲ့တဲ့ပြင်အောင်မြင်တဲ့ fashion designer တူဖြစ်ပါရက်တည်နေရလဲဖြစ်ပါတယ်။ဒါကြောင့်မလို့ Victoria Beckham ရဲ့အသင်းကျော်ဝချမ်းသာမှုကတော့ဒီနေ့ထိမှဆိုရင်ဒေါ်လာတန်ပေါင်း550လောက်ရှိပြီလို့ခန့်မှန်းသုံးသပ်နေကြတာလည်းဖြစ်ပါတယ်။နံပါတ်3 Anna Ivanovic ဒီနေ့လောကမှာဆွဲဆောင်မှုရှိပြီးတော့လောက်ပေါင်းမှုတွေကြောင့်ကြော်ကြားသလိုမျိုးလက်စွမ်းကောင်းမွန်မှုကြောင့်လည်းနာမည်ကျော်တဲ့ Sofia Tinnemey Ivanovic ကတော့ဂျာမနီကစားသမားဟောင်းကြီးဖြစ်တဲ့ Schenstein ရဲ့ဇနီးပဲဖြစ်ပါတယ်။ Ivanovic ကတင်းနစ်လောကမှာထိပ်တန်းစီးဝင် Tinnemey တူဖြစ်ပြီးတော့စူပလာပေါင်း15လုံးတိတိရယူထားနိုင်တာလည်းဖြစ်ပါတယ်။ဒါပြင်သူမရဲ့ချုံမောလှပပြီးတော့ဆွဲဆောင်မှုရှိတဲ့ရုပ်ရည်ကြောင့်ကမ္ဘာကျော်အားကစားကုမ္ပဏီ Adidas နဲ့တနစ်ကိုဒေါ်လာ6တန်းနဲ့စပွန်ဆာစာချုပ်တစ်ခုကိုလည်းချုပ်ဆိုထားရှိထားရလည်းဖြစ်ပါတယ်။ခမန်းကြီးရသူမတနစ်ဝင်ဝင်ကတော့ဒေါ်လာ30တိရှိရလို့သိရပါတယ်။ဒါကြောင့်မလို့သူမဟာလည်းဘလုံးသမားရဲ့မဟေတီတွေကဘောစီတယောက်ဖြစ်တယ်လို့ဆိုရမှာပါ။နံပါတ်၄ဖီလာရူဘီယိုဖီလာရူဘီယိုလို့ပြောလိုက်ပြီးဆိုရင်တော့သူမကိုတိတ်ပြီးတော့သိကြမှာမဟုတ်ပါဘူး။ကမ္ဘာကျော်ဘလုံးသမားဖြစ်သူဆာဂျီယိုရာမိုးစ်ရဲ့အစနီးဖီလာရူဘီယိုဆိုလို့ရှိရင်တော့နောက်ခံကစားသမားကြီးနဲ့တွဲပြီးတော့အမှတ်မိကြမယ်ထင်ပါတယ်။ဖီလာရူဘီယိုအနေနဲ့အင်မတန်ကောင်းမွန်တော်တဲ့အမျိုးသမီးတယောက်ဖြစ်ပြီးသရုပ်ဆောင်မော်ဒယ်ဂျာနယ်လေးTV အစီအစဉ်တင်ဆက်သူဖြစ်လုပ်ကိုင်နေတဲ့အပြင်အရက်ရေမွေးနဲ့ fashion အသုံးဆောင်ပစ္စည်းတွေကိုလည်းစုံတီထွင်ဖန်တီးနေသူလည်းဖြစ်ပါတယ်။ဒါပြင်သူမက2008ခုနှစ်မှာစပိန်နိုင်ငံရဲ့ဆွဲဆောင်မှုအရှိဆုံးအမျိုးသမီးတစ်ယောက်ဖြစ်သတ်မှတ်ခြင်းခံထားရတာလည်းဖြစ်ပါတယ်။နေပဲဆုံးမှာထူးချွန်လာတဲ့ Fila Rubiros ရဲ့ကျော်ဝချမ်းသာမှုကတော့ဒေါ်လာ122တန်းလောက်ရှိပြီလို့သိရပါတယ်။ဟုတ်ကဲ့ပါအခုပြပြပေးခဲ့တာဆိုရင်တော့နေကိုကလေးကချမ်းသာကြွယ်ဝနေရဲ့ဘောလုံးသမားတွေရဲ့မဟေတီအကြောင်းပဲဖြစ်ပါတယ်ဒီနေ့ရဲ့ဗီဒီယိုလေးမှာဖော်ပြထားတာတွေဟာကိုမအရင်ချင်းနဲ့ကြောင့်ဝင်ငွေတန်ပေါင်းများစွာကြွယ်ဝနေတဲ့သူတွေကိုအတိအကျထားဖော်ပြပေးခဲ့တာဖြစ်ပါတယ်အခုဖော်ပြပေးတဲ့အစင်းထဲမှာမပါဝင်ပဲနဲ့တခြားချမ်းသာကြွယ်ဝပြီးဖြစ်နေတဲ့ဘောလုံးသမားတွေရဲ့မဟေတီရှိခဲ့မယ်ဆိုရင်လည်းပြပြပေးပါအောင်လို့တောင်းဆိုချင်ပါတယ်